မြေသားဆုဆိုတာမြေသားဆုဆိုတာအပြတ်အလန့်မြေခုမှုနဲ့အတူတကွရှင်တွဲနေထိုင်ခြင်းပါပဲ coexist သာမကco-living လည်းဖြစ်တယ်ဘုသဘောရွေးချယ်ခြင်းထက်အရှိအတိုင်းလက်ခံပြီးကျေနပ်မှုကိုတည်ဆောက်ရတာပါအေချမ်းပျော်ရွှင်မှုဆိုတာကုံစုံဆိုင်မှာသွားဝယ်လို့ရတာမျိုးမဟုတ်လမ်းနှဘဲကသွားရှာကောက်ယူရတာမျိုးမဟုတ်ကိုယ်အိမ်ထဲမှာပဲတူးဆွမွေးမြူပြိုးထောင်ကြရတာမိသားစုဆိုတာအချင်းချင်းအမုန်းရှာအပြစ်တင်ဖို့မဟုတ်အချင်းချင်းချစ်ချင်းတွေဖြစ်တွဲပေးရမှုတွေနဲ့ကောင်းအတူတူစူးအတူတူချုံမင်းအတူတူခါတီလဲအတူတူတအိုးကိုတအိုးအကာအကွယ်ပဲတအိုးကိုတအိုးဖဲမရင်ဘဝခရီးကိုရှောက်ကြရတာအဖေတွေအကိုတွေကရှိကနေမမရက်အမေတွေအမတွေကအစင်စင်ဒါဝန်ယူတားတွေသမီးတွေအငယ်တွေကနောက်ကလိုက်စီလုံးမှုတွေကအောင်မြင်မှုကိုဘဲလိုက်မယ်မိသားစုချစ်ချင်းဆိုတာအတ္တတွေမပါတကူကောင်းစိတ်မထားပဲမိသားစုဝင်တိုင်းအပြုံးမပြတ်တတိတွေနဲ့ကမ္ဘာလောကထဲသူ့နေရာနဲ့သူရက်နိုင်ဖို့နောက်တန်းကနေအားဖြစ်နေသူတွေအများအမြင်ဟာမကြရင်တောင်အားပေးမပြတ်သစ္စာမပြတ်ပောက်ကရဖြစ်နေတာတောင်ရင်မောမပြတ်ဒီမိသားစုဝင်ဖြစ်နေတာကိုဘယ်တော့မှစိတ်အားမငယ်စေရအကောင်းဆုံးမိသားစုမဖြစ်ရင်တောင်ဒီမိသားစုဝင်ဖြစ်ရတာကိုဘယ်တော့မှနောင်တမရှိစေရဖယားကိုရှိမှထားပြီးဖယားရဲ့ချစ်ချင်းနဲ့ငါတို့ရှိဆက်ကြမယ်